ချစ်ချင်းအမှုပညာလိမ္မာတဲ့ချစ်သူဟာတာယာရဲ့နေရာများမှာကိုချစ်သူနဲ့တွေ့နိုင်အောင်အမြဲတည်းထားရွေးချယ်လေးရှိကြပါတယ်။လက်ထပ်ပြီးကစားကျင်စားဦးဇနီးမောင်နှံတို့ပြားရည်စံခီးထွက်တဲ့အင်မတန်ကောင်းတဲ့ဓလေ့ထုံဆန်ဟာအဲ့ဒီစိတ်ကူအဲ့ဒီအတွေ့ကပေါ်ထွက်လာခြင်းဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီပြားရည်စံခီးတွေဟာတိတ်ပြီးမကြဖို့ကိုတော့တတိပြုတင်တယ်။အချစ်ဝင်နေတဲ့မိမတယောက်ဟာသူ့နဲ့လိုက်လျောညီချွေကိုက်ညီမဲ့ပတ်ဝန်းကျင်ကိုပကတိစိတ်အရာကောင်းကောင်းရွေးချယ်တတ်တယ်။တချို့အမျိုးသမီးများကတော့တဘာဝနဲ့အမှုပညာရဲ့ညှို့ချက်တွေကိုဘလို့အသုံးချရမယ်ဆိုတာကောင်းကောင်းသိကြတယ်။သူတို့ချစ်သူတွေဟာဘယ်အချိန်မှလူသူကင်းရှင်းရမှလွတ်လပ်စွာနေခြင်းသလဲ။ဘယ်အချိန်မှရုပ်ရှင်တို့ဇက်ပွဲတို့ကိုသွားခြင်းသလဲ။ဘယ်အချိန်မှချစ်သူနဲ့နှစ်ယောက်မျိုးတဲကိုရှောက်လေခြင်းသလဲဆိုတာတွေကိုအလိုလိုသိနေတတ်ကြတယ်။များသောအားဖြင့်မိမများဟာယောက်ျားတွေထဲလူမှုရေးကိုနားလည်ကြတယ်။ဒါကြောင့်မို့ယောက်ျားရဲ့အချစ်နဲ့ပျော်ရွှင်မှုကိုမိမတွေလက်ထဲမှာလွှဲထားတဲ့။ယောက်ျားတယောက်ဟာကိုယ့်အပေါ်မှာစိတ်ကောင်းစေတနာထားတဲ့မိမတယောက်ကိုကိုယ့်အပေါ်မှာယူရကျင်နာတတ်တဲ့မိမတယောက်ကိုညီးငွေအောင်မလုပ်ချင်ဘူးဆိုရင်အဲ့ဒီမိမရဲ့ဘဝမှာအချစ်ဟာဘလောက်အရေးကြီးတဲ့အခန်းကပါနေတယ်လဲဆိုတာကိုနားလည်ထားရလိမ့်မယ်။တဒနာဆိုင်ရာတွေးခေါ်မှုတောင်ထိပ်ဒါမှမဟုတ်ယူဆဆိုင်ရာတွေးခေါ်မှုတောင်ထိပ်မှရက်ပြီးအဲ့ဒီတောင်ထိပ်ကနေမိမတယောက်ရဲ့ရည်မှန်းချက်တွေစိတ်ကူးမြှော်မှန်းချက်တွေကိုအထင်သေးအမြင်သေးနဲ့ကြည့်မြင်ခဲ့ရင်အဲ့ဒီယောက်ျားလောက်မိုက်မဲတဲ့လူဟာလောကမှာရှိမယ်မထင်ဘူးအဲ့ဒီမိမရဲ့တွေးခေါ်များရည်မှန်းချက်များဟာယူတာရှင်းလင်းပြီးပိုအမြော်မြင်ကြီးလေတော့ယောက်ျားရဲ့အတွေးခေါ်တွေနဲ့ကွဲပြားခြားနားနေတယ်ယောက်ျားဟာကိုယ်စနီးတဲ့နဲ့စိတ်ဝမ်းကွဲပြားနေတယ်သဘောထားချင်းမတိုက်ဆိုင်ပဲဖြစ်နေကြတယ်ဆိုရင်ငင်းခုန်ခြင်းဖြင့်ကိုယ့်ဘက်ကိုပါလာအောင်ဘယ်နည်းနဲ့မှဆွဲဆောင်နိုင်မှာမဟုတ်ဘူးချစ်ခင်ယူရတဲ့နည်းတီးခတ်မှုတိတ်ဆိတ်နေခြင်းစတဲ့နည်းတွေနဲ့သာလျှင်ကိုယ့်ဘက်ကိုပါလာအောင်ဆွဲဆောင်နိုင်လိမ့်မယ်သူ့ဘဝတစ်လျှောက်မှာမိမဟာအာယုံကြောအာနေမှုရဲ့တားခေါင်ဖြစ်တဲ့ဆိုတာကိုသတိပြုရလိမ့်မယ်မိမတယောက်ရဲ့စိတ်ဟာပင်လယ်လှိုင်းတွေရဲ့လှုပ်ရှားမှုနဲ့တူတယ်လို့ကျွန်တော်ထင်တယ်ဉာဏ်အမျော်မြင်ရှိတဲ့ယောက်ျားဟာဘယ်တော့မှစိတ်ပျက်ခြင်းမရှိဘူးပုံတိုင်းထဲမှာရောက်နေတဲ့မာလိန်မှုတဦးလို့သူဟာရွက်တွေကိုရှော့တယ်။အချိန်အခါကိုစောင့်တယ်။မျောလင်းချက်ထားတယ်။ပုံတိုင်းဟာမာလိန်မှုရဲ့ပင်လယ်ချစ်တဲ့စိတ်ဓာတ်ကိုပျောက်ကွယ်သွားအောင်မလုပ်နိုင်ဘူး။ကိုချစ်သူကိုညီငွေမသွားစေဖို့အတွက်နှစ်ဦးနှစ်ဖက်စလုံးကလိုက်နာရမယ့်စီကံတွေရှိတယ်။ပထမအချက်ကတော့တိတ်ပြီးခင်မင်ရင်းနှီးလာကြတဲ့အခါများမှလည်းပထမဆုံးအချိန်တွေးဆမှတုန်းကလိုပဲတယောက်နဲ့တယောက်ယဉ်ကျေးသိမ်မွေ့မှုကိုပြသဖို့ဖြစ်တယ်။အမျိုးကောင်းသားသမီးများဟာပင်ကိုအားဖြင့်ယဉ်ကျေးသိမ်မွေ့တဲ့သဘာဝရှိတတ်ကြတယ်။စကားပြောရင်လည်းယဉ်ကျေးသိမ်မွေ့ကြတယ်။ဒုတိယအချက်ကတော့ဘလို့အခြေအနေမျိုးမှာပဲဖြစ်စေဟာတညံပျော်ရွှင်ကြည်နူတဲ့စိတ်ထားမျိုးရှိရမယ်။ကိုယ့်ကိုယ်ကိုလှံပြောင်းသရော်ပြစ်နိုင်ရမယ်။တယောက်နဲ့တယောက်ကြားမှာရှိတဲ့သဘောကွဲလွဲချက်များကိုအရေးမကြီးဘူးလို့သဘောထားနိုင်ရမယ်။မကျေနပ်ချက်တွေကိုစုပြုံမျိုးတိတ်ပြီးအရေးတကြီးထားနေရမျိုးမဖြစ်စေရဘူး။အတိတ်ကရင်ဖြစ်ခဲ့တာတွေကိုတွေးခြင်းဖြင့်ပစ္စုပန်စိတ်ဆင်းရဲမှုကိုပိုကြီးမားနဲ့ဆိုင်အောင်မလုပ်ရဘူးတတိယအချက်ကတော့ကြိုးကြောင်းညီညွတ်တဲ့အတိုင်းအတာထိစစ်သူနှစ်ဦးချားမှမနာလိုဝင်ကြုံမှုရှိအောင်လုပ်ပေးရမယ်သဘောကတော့စစ်သူနှစ်ဦးချားမှတယောက်ကိုတယောက်ဥပိ္ပခါပြုထားတာမျိုးမယုံသင်္ကာဖြစ်နေရမျိုးမရှိသင့်ဘူးတယောက်ကိုတယောက်ဥပိ္ပခါပြုတာမျိုးမယုံသင်္ကာဖြစ်တာမျိုးဟာနှစ်ယောက်စလုံးကိုနာကျင်စေတယ်စတုထအချက်ကတော့တခါတည်းမှာခွဲခွာနေခြင်းအပြင်အချစ်ပုံဆောင်ခဲကိုအသစ်ဖြစ်အောင်လုပ်ပေးတာမျိုးရှိရမယ်။ချစ်သူနှစ်ဦးသို့မဟုတ်လင်းနေမရတို့အချစ်မှာခွင့်ရက်ရှည်ယူခြင်းဟာအန္တရာယ်များတော့လေ။အဲ့ဒီခွင့်ရက်များဟာတိတ်လည်းမကြောက်ဘူး။ဒီကြားထဲမှာစာချင်းဆက်သွယ်လို့ဘာလို့လဲရှိနေမယ်ဆိုရင်တော့အကျိုးများနိုင်ပါတယ်။တခါလေကြတော့လူနှစ်ဦးဟာတိတ်အတွေ့များကြလို့ဖြစ်စီပြင်းရည်နေကြလို့ဖြစ်စီသူတို့နှစ်ယောက်ရဲ့စကားတွေထဲမှာကျင်နာနူးညံ့တဲ့အတန်တွေရော့ပါလာတတ်ကြတယ်။ဒီလိုခါမျိုးမှာတယောက်နဲ့တယောက်စာရီအပြန်လှန်ရေးပြီးအဲ့ဒီပျောက်ဆုံးစားပြုတ်နေတဲ့ကျင်နာမှုကိုပြန်လည်ရယူတင်တယ်။နောက်ဆုံးအချက်ဖြစ်ပြီးလူတွေတတိမပြုတ်တဲ့အချက်ကတော့ကိုယ့်ချစ်သူကိုဆက်လက်ပိုးပန်းနေဖို့ပါပဲ။ဘလို့ဖြစ်တာလဲကျွန်တော်နဲ့သူချစ်နေကြပြီဗျ။ဒါမှမဟုတ်အကျင့်လင်မယားဖြစ်နေကြပြီဗျ။ဒါကိုဆက်ပြီးပိုးတာပန်းတာတွေလုပ်နေရအောင်မလားလို့မေးကောင်းမေးကြလိမ့်မယ်ကိုချစ်သူကိုကိုယ်တိုင်ကညီငွေနေပြီးဆိုရင်တော့ကိုချစ်သူမညီငွေအောင်ဆက်လက်ကြိုးစားနေခြင်းဟာအချီးနှီးသောအတတ်ပညာတစ်ခုပဲဖြစ်ပါလိမ့်မယ်ဒီတော့ကိုတိုင်ကသူ့အပေါ်မှာညီငွေခြင်းမဖြစ်ရအောင်လုံးတဲ့အတတ်ပညာများရောမရှိတော့ဘူးလား
ဒါမှမဟုတ်ရင်လောကမှာလူနှစ်ဦးရှိတယ်အဲ့ဒါကတော့သစ္စာရှိသူနဲ့သစ္စာမရှိသူဒါမှမဟုတ်ပြောင်းလဲတတ်သူနဲ့မပြောင်းလဲတတ်သူတို့ဖြစ်တယ်ကိုကတမျိုးဖြစ်နေရင်ဟန်ဆောင်မနေတာကောင်းတယ်လို့ပဲကျွန်တော်တို့ပြောင်းဖွင့်ပြောကြရတော့မှလားကျွန်တော်အဖြေကတော့တခြားနေရာများမှာလိုပဲဒီနေရာမှာလည်းတဘာဝကအဖြေတွေကိုပေးထားပြီးဖြစ်ပါတယ်ဒီအဖြေတွေကိုကျွန်တော်တို့ကရှာကြည့်ပြီးအဖြစ်အပျက်ညှိနှိုင်းတွက်ချက်ကြည့်ဖို့ပဲလိုပါတယ်လူတွေဟာမွေးလာကြတဲ့ကပြောင်းလဲခြင်းမရှိမွေးဖွားလာကြတာမဟုတ်ပါဘူးပြီးတော့သူတို့ရဲ့အချက်တွေမှာလည်းအပြောင်းလဲတွေကိုတွေးခဲ့ကြုံခဲ့ကြရတာပါတချိန်ကတော့စိတ်ထဲအရာချစ်ချစ်ကင်ကင်ပျော့ပျော့ပါပါပလီပလာခရတတာနေကျင်ကြတယ်ဒါပေမဲ့အေးဆက်ဆက်ထုံထိုင်းထိုင်းချစ်သူနဲ့တွေ့ကြရတယ်။အဲ့လိုခါမျိုးမှာသူတို့ကကျင့်ဝတ်ကိုစောင့်ထိန်နေရင်သူတို့မှာသစ္စာရှိတယ်လို့တော့ပြောနိုင်ပါရဲ့။ဒါပေမဲ့ပျော်ရွှင်မှုတော့မရကြဘူး။ကျင့်ဝတ်ကိုစောင့်ထိန်ခြင်းမပြုခဲ့ရင်တော့သူတို့ဟာသူတို့ကျင့်နေတဲ့ချစ်သူမျိုးကိုမတွေ့မချင်းရီးစားပြီးတယောက်ပြီးတယောက်ထယ်လဲထားပြီးသစ္စာမဲတဲ့ဘဝရီးစားတယောက်ပြီးတယောက်တွဲနေတော့ဘဝမျိုးကိုရောက်နေအောင်ပါပဲ။သူတို့ကျင့်နေတဲ့သူကိုတွေ့တော့မှပဲသူဟာရုပ်တည့်ချီငိမ့်ကြသွားတော့မှပဲ။တင်ရော်ရဲ့ဖို့ကိုတွေ့တာနဲ့ရီးစားတရားပြီးတရားရှောက်တွဲနေတဲ့ဘဝဟာရုတ်တရက်အဆုံးသတ်သွားတတ်တယ်။ဒါတွေကတော့ခန္ဓာကိုယ်အားဖြင့်တည်ငြိမ်မှုမရှိသဘောကိုပြတဲ့ဥဒါဟာရုံတွေပါပဲ။ထားပါတော့။ဒါဖြင့်စိတ်ထဲအရာမတည်ငြိမ်မှုတွေရှိကြတော့လေယောက်ျားတွေကအမြဲတမ်းသွေးသားတောင်းတမှုရှိနေကြတာမဟုတ်ပါဘူး။မိန်းမတွေကတော့မကြခဏဆိုသလိုအေးဆက်နေလေးရှိကြတယ်။ဒါကြောင့်မို့မိန်းမကိုအောင်မြင်ခဲ့ရင်ယောက်ျားဟာသူ့ကိုယ်သူဂုဏ်ယူကျေနပ်လို့မဆုံးတော့ဘူး။ကိုကိုကိုယုံကြည်ချက်မရှိတဲ့မိမတို့မဟုတ်ယောက်ျားတယောက်ရဲ့မာနကိုအစာကျွေးရတယ်ဘာသာပြန်သူညတန်းတက် English for all February 1999ယခုဖတ်ရှုတင်ပြသူစိတ်ဝင်များစင်လူကြီးမင်းအချိန်ပေးနားဆင်မှုအတွက် Essence Reader မှလိုက်လဲစွာကျေးဇူးတင်ရှိပါတယ်ရှင်ချစ်ချစ်